မင်္ဂလာပါရှင်ရန်ကုန်ခစ်တရမနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ထိုင်းစာသားရေးသားထားတဲ့ကလပ်စတာဘုံတွေကိုအကြက်ဖက်စစ်တပ်ကအုံပြုနေရလို့ဘူတာဘောကတပ်တင်နေတဲ့ဥပမာပြောပါရစေမန္တလေးမှာစစ်တပ်ကလုံခြုံရေးထူထပ်စွာခြားထားတဲ့ကြားကရွှေဆိုင်နှဆိုင်ဇက်တိုင်ညတိုက်ခံရတဲ့တွင်ပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင် အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ဘုတ်ကတော့ကင်ပီနယ်တွင်အကြမ်းဖက်စစ်ကောင်စီကလေကြောင်းကနေဘုံကျဲတက်ခတ်ရမှာဘုံကုံမှာထိုင်းစာသားတွေရေးသားထားတဲ့ကလပ်စတာဘုံတွေကိုအသုံးပြုနေတယ်လို့ကော့ပရာစစ်ကြောင်းမှုဖြစ်တဲ့ဘူတာဘောကတပ်တင်တဲ့တကထုတ်ပြန်ပြောဆိုလိုက်ပါတယ်ပြည်သူလူထုရဲ့ရရတွေကိုအကြမ်းဖက်စစ်ကောင်စီကဘုံကျဲရမှာထိုင်းနိုင်ငံထုတ်လို့ယူဆရတဲ့စင်ပွားထက်စင်
ပြောပါတယ်။မြေပြင်မှာထိုးစစ်ပိုင်းမှာအကြမ်းဖက်စစ်ကောင်စီဘက်ကမရှင်းပြိုင်နိုင်တော့တဲ့အခါမှာပြည်သူလူထုရဲ့အသက်အိုးအိမ်စီးစင်ဘာသာရေးအဆောက်အုံတွေကိုဘုံးလိုက်ကျဲတာတွေနေအိမ်တွေကိုဘုံးကျဲတာတွေကိုတွေ့လာရတာလည်းဖြစ်တယ်လို့ဗိုလ်ဓာဘောကပြောကြားလိုက်ပါတယ်။ကျန်းဖက်စစ်ကောင်စီဟာထိုင်းစိုးရနဲ့စစ်တပ်စီကဝယ်ယူထားတဲ့ဘုံးသီးတွေကိုအသုံးပြုပြီးမြန်မာပြည်သူလူထုနဲ့ကျေးရွာတွေကိုလေကြောင်းကနေပစ်ခတ်တိုက်ခိုက်နေတာလည်းဖြစ်တယ်လို့ PDF သတင်းရင်းမြစ်တွေကလည်းပြောကြားထားပါတယ်ရှင်။စကိုင်းတိုင်းအသင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းထိကြိုင်မြို့နယ်စီမြူစိတ်အနောက်ရွာနဲ့အရှိရွာကိုအကျန်းဖက်စစ်တပ်ကဝင်ရောက်စီးနှင်းပြီးပြည်သူ့အုပ်ကိုပြစ်တက်ကနေအိမ်40ကျို့ကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါဗယ်ဧပြီလ26ရက်နေ့ကစင်ပြူစိတ်အနောက်ရွာနဲ့အရှိရွာကိုအကြမ်းဖက်စစ်တပ်ဟာဝင်ရောက်စီးနှင်းခဲ့တာလည်းဖြစ်ပါတယ်အဲဒီနောက်မှာစင်ပြူစိတ်အနောက်ရွာသား2ဦးကိုပြစ်တက်ကစင်ပြူစိတ်အရှိရွာကနေအိမ်6လုံးကျော်နဲ့အနောက်ရွာကနေအိမ်30ကျော်ကိုမီးရှို့ဖျက်ဆီးခဲ့တာလည်းဖြစ်ပါတယ်ဒီလိုမီးရှို့ဖျက်ဆီးခံရတဲ့စင်ပြူစိတ်အနောက်ရွာနဲ့အရှိရွာကပြည်သူတွေဟာနေထိုင်စားတောက်ရေးနဲ့ပတ်သက်ပြီးအကူအညီတွေလိုအပ်နေတယ်လို့လည်းသိရပါတယ်ရှင်။မန္တလေးရသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။မန္တလေးမှာစစ်တပ်ကလုံခြုံရေးထူထပ်စွာချထားတဲ့ဂျားကနေရွှေစံနဇံဇက်ထိုက်တမျှတက်ခံရပြီးတင်းထောင်ချီတက်ဖို့ရှိတဲ့ရွှေတဲ့ပစ္စည်းတွေပါသွားတာလည်းဖြစ်ပါတယ်။ပြည်ကြီးတပုံမျိုးလည်းဇားရက်ကွက်မှာရှိတဲ့ထက်ဝေရန်စိန်ရွှေရင်နာဆိုင်ဟာဧပြီလ28ရက်နေ့မှာတမျှတက်ခံရတာလည်းဖြစ်ပါတယ်။တမျှတက်ခံရတာကြောင့်ကာလတံမိုးသိန်း2500ကျော်တံမိုးခန့်ရှိတဲ့ရွှေချိန်90ကျပ်သားခန့်ဟာတပြားတိုက်လူရက်ခန့်ရတာလည်းဖြစ်တယ်လို့ဆိုပါတယ်။ဧပြီလ19ရက်နေ့ကလည်းမွန်းလပိုင်းအချိန်ကြီးမှာပြည်ကြီးတော်မြို့နယ်ဇက်ရက်ွက်စက်မှုတ1ဈေးရှိမှာရှိတဲ့ထိတ်တန်းရယ်နာရွှေစံဟာဓမြတိုက်ခံရပြီးကျပ်သိန်း2900တံမိုးရှိတဲ့ရွှေတဲ့ပစ္စည်းတွေပါသွားတာဖြစ်တယ်လို့သိရပါတယ်။ဓမြတိုက်ခံရတဲ့နေရာဟာလှည့်ကင်းကင်းပုံးနဲ့စစ်ကားတွေအများနဲ့လှည့်လည်နေတဲ့နေရာဖြစ်ပြီးနှစ်ကြိမ်တောင်ဓမြတိုက်ခံရတာလည်းဖြစ်တယ်လို့မန္တလေးမြို့ကတူဦးကပြောပြပါရယ်လူရှုပ်တဲ့နေ့လယ်ပိုင်းမှာပဲဓမြတိုက်ခံရတာဖြစ်ပြီးနှစ်ကြိမ်စလုံးရဲ့တရားခံဝင်ဖမ်းမိတာကြောင့်စဉ်းစားစရာဖြစ်နေတယ်လို့လည်းမန္တလေးမြို့ကတွေကပြောပါရယ်ရှင်ဆက်လက်တင်ဆက်ပေးခြင်းတဲ့တဲ့ဘုတ်ကတော့ဒီမော့ဆိုးမြို့နယ်အနောက်ချမ်းကကြေးရွာတွေကိုအကြမ်းဖက်စစ်တပ်ဟာတိုက်လေနဲ့အကြောင်းမဲ့ဘုံကျဲပြီးလက်လက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်ပြည်သူတဦးဟာသေဆုံးသွားခဲ့ရတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ်ဧပြီလ28ရက်နေ့ည17:00ကျော်အချိန်လောက်မှာတိုက်ပွဲဖြစ်ပွားတာမရှိဘဲဒီမော့ဆိုးမြို့နယ်အနောက်ချမ်းကကျေးရွာတွေကိုတိုက်လေနဲ့ဘုံးကျဲခဲ့တာဖြစ်ပြီးလက်နက်ကြီးတွေနဲ့ပါပစ်ခတ်တိုက်ခတ်ခဲ့တာလည်းဖြစ်ပါရယ်ဒီလိုပစ်ခတ်တိုက်ခတ်မှုကြောင့်ပြည်သူတို့ဟာသေဆုံးသွားခဲ့ရတယ်လို့နေအိမ်ချို့လည်းပျက်စီးဆုံးရှုံးခဲ့ရတယ်လို့ဒေသခံပြည်သူတို့ကပြောပြပါရယ်ရှင်အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ဘုတ်ကတော့ပဲခူးတိုင်းအုပ်ဖို့မြို့နယ်မှာစီဒီယန်သူနာပြုဆီယမဖြစ်တဲ့မတ်မေဇွန်မိုးကိုအတ္တမကျင့်တပ်ဖြတ်ခဲ့တဲ့ပြူစောတိအဖွဲ့ရဲ့ခေါင်းဆောင်ရဲ့နေအိမ်ကိုပြစ်ခတ်တိုက်ခတ်ခဲ့တယ်လို့တာရီခန်ပီဒီအက်တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ်ဧပြီလ28ရက်နေ့ညနေ4:00ချိန်မှာအုပ်ဖို့မြို့နယ်ထမ်းမေကုန်းရွာကပြူစောတိခေါင်းဆောင်မျိုးဝင်းရဲ့နေအိမ်ကိုတာရီခန်ပီဒီအက်တပ်ရင်း383တက်ခွဲငါဟီရိုပျောက်ကြားတပ်ဖွဲ့ကဝင်ရောက်ပစ်ခတ်တိုက်ခတ်ခဲ့တာဖြစ်ပြီးပြူစောတီခေါင်းဆောင်မျိုးဝင်းရဲ့ပေါင်ကိုတနက်ကြီးထိမှန်ခဲ့ရာဒဏ်ရာဟာပြင်းထန်စွာရရှိခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။ဒီတိုက်ခတ်မှုအတွင်းမှာပြူစောတီခေါင်းဆောင်မျိုးဝင်းနေမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေလည်းပြည်သူ့ကာကွယ်တပ်ဖွဲ့တွေရဲ့ပစ်ခတ်မှုကြောင့်ထိခိုက်ဒဏ်ရာရသူတွေနဲ့သေဆုံးသူအချို့ရှိပြီးမဲ့လည်းအတိမပြုတ်နိုင်သေးဘူးလို့တာရီခန် PDF တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောပြပါဗျ။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးတာပါ။ကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျမညပါ။